Welcome to the Voice of America in Burmese. Mingla nya jan ma shin American phi daw su myo daw Washington DC ya ni VOA Myanmar bai season ye 2019 khu ne December la 29 ye taw cha ni nya 9 nai ga ni 10 nai thi season le ko dai yai thau lein pe ni ba bi line to meter 24 25 30 ne 50 do ga ni phan yu na sin nai de lo thau lein chain ne de bi ni VOA ye Facebook sa nya na VOA Burmese News ma le win ya na sin nai ba de shin ဒီမှာရှားဖောင်းပါဒီညအစီအစဉ်ကိုတောင်းဝန်ယူတင်ဆက်မှာပါရှင်မင်္ဂလာပါကျွန်တော်ရန်နိုင်မှာတောက်ကြံညပတ်သတင်းတွေကိုနားလောင်တဲ့သူချင်းညာပြီးတော့မှာဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံကိုလောင်စာဆီလွဲပြောင်းပေးဖို့ခဲ့တဲ့ဟောင်ကောင်လမ်းနဲ့တင်ပေါ်ကိုတောင်ကိုရီးယားနိုင်ငံကဖမ်းဆီးလိုက်ပါတယ် iPhone မော်ရဲ့အဟောင်းတွေရဲ့အလုပ်လုပ်နိုင်စွမ်းအနည်းလောက်ရှုပ်ရပြီးတမင်ကလောက်ဆောင်ခဲ့ကြောင်းအပယ်ကုမ္ပဏီကဝန်ချတောင်းပန်ခဲ့ပါတယ်ဒီလိုထိတ်တန်းရောက်ဒေတာတွင်းနဲ့နိုင်ငံတကာသတင်းတွေကိုအခုညပိုင်းမှာကြားဖို့ရှိပါတယ်ဗျာကောင်းပါပြီရှင်သတင်းတွေပြီးမှာတော့2018ခုနှစ်အတွင်းမြန်မာနိုင်ငံရဲ့ကံကြမ္မာဘယ်လိုရှိမလဲဆိုတော့နေကရပညာရှင်စံစာနေဖို့ရဲ့ဟောကြားချက်နဲ့
ကျောင်းဘူးရတာပဲလွှဲလိုက်တာပဲနော်ပုံမှန်အတိုင်းနဲ့ပေါ့ဗျာနော်နိုင်ငံသားနှစ်ယောက်ကတော့မဖိုင်အကျိုးဆောင်ရှင်နေကြီးဦးခင်မောင်စိုးပြောသွားတာပါပြည်စုံကိုသတင်းနဲ့ဒီမှာနားဆင်ကြပါမယ်ဒါပြင်ရှင်နေကြီးဦးကိုနီလှုပ်ချန်တက်ဖြတ်ခံရတဲ့တနေ့နေ့ပါအချိန်ရှိလာပြီနောက်ဆုံးတရားတဲ့အချိန်နေနဲ့တူတစ်ချိန်လက်ဆောင်တော့ဘုကလည်းထုတ်လင်းပြသွားမှာပါအခုရင်ဆုံးတော့နောက်ဆုံးရသ
ဒီကပထမအထုပ်အနေနဲ့ဟိန္ဒူဒုက္ခသည်၄၅၀ပြန်ခေါ်မယ်ဆိုရက်မြန်မာဘက်ကအစီအစဉ်နဲ့ပတ်သက်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဘာမှမသိရှိရသေးဘူးလို့ပြောဆိုလိုက်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့မြန်မာဘက်ကအကြောင်းကြားချက်မရှိသေးဘူးလို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးရှာဟီဒူဟက်ကပြောပါတယ်။ ဂျန်နဝါရီလပထမပတ်မှာတွေ့ဆုံဖို့စီစဉ်ထားတဲ့ဘင်္ဂလားဒေ့ရှ်မြန်မာပူးတွဲလုပ်ငန်းကော်မတီအစည်းအဝေးနဲ့ပတ်သက်ပြီးအတီးပြည့်ချက်ဆောင်ဆိုင်နေတယ်လို့လည်းဆိုပါတယ်။ဒုက္ခသည်တွေနေရာရင်းပြန်မပုတ်ခင်ဘင်္ဂလားဒေ့ရှ်မြန်မာပူးတွဲလုပ်ငန်းကော်မတီအနေနဲ့နောက်ထပ်တစ်ကြိမ်အစည်းအဝေးလုပ်ဖို့လိုအပ်နေပါသေးတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဌာနကပ
Monring and Yakan Binega, Chinidi, her begin on your own, you see Pianton and the Tom Shiba, Toka, there has Sabi, Tabini, Roma Pibare, Lo, Toka, the Miasan Yakuramga, Mahamini, Yoye, Tudia, GK, Kalikamangale, Piola Park. Kulatam Galon, Joy, Kongsiga, Dansa, Peso Murillo, Nere Jagabe, Mio Korean and Yango, Nangaye Pine at Hema, Lanza, Siri, Tempo, Lep Yang Picare, Hong Kong, Alan Lun, Temogo, Pansi Lightello, Down Korean and Yangapio Jalai Bare, Lighthouse, Winmo, Timboha, Dancing, Tare, Lanza, Si, Dancing, Chawago, Mio Korea, Temogo, Autobala, Sago, Yaniga, Lep Yang Picare, Pitello, Down Korea, Akakun, Tawan Shiduriga, Piojang, Down Korean and Aye, Yun Hapitin, Hanaga, Piovare, Down Korea, Anavaniga, Lighthouse, Winmo, Timbo, Noemalana, Salianiga, Down Korea, နိုင်ငံရုပ်စုစက်ကန်းကိုလာရောက်စီမှာဖန်ဆီခဲ့တာဖြစ်တယ်လို့ယွန်းဟပ်သတင်းကပြောပါတယ်အခုလိုတရားဝင်လှုပ်ဆောင်နေရတဲ့ပတ်သက်ပြီးစုံစမ်းထောက်လာမိတာတွေကိုတောင်ကိုရီးယားကအမေရိကန်ကိုသတင်းပေးပို့ခဲ့တယ်လို့လည်းဆိုပါတယ်ကုလသမဂ္ဂကမြောက်ကိုရီးယားနိုင်ငံအပေါ်ရင်းနှံတင်ပို့ရာတွေကန့်သတ်ထားတဲ့အရေးယူပိတ်ဆို့မှုကိုချိုးဖောက်ခြင်းမရှိဘူးလို့တရုတ်နိုင်ငံဖက်ကအခိုင်အမာပြော
ဒီနေ့ငံမှာထွေထွေကုံစင်းလုံးနေမြင့်တက်လာတာကိုကန့်ကွက်တဲ့အနေနဲ့ယူရန်နိုင်ငံရဲ့ဒုတိယအကြီးဆုံးမြို့ဖြစ်တဲ့မာရှယ်မြို့မှာယူရန်နိုင်ငံသားရပေါင်းများစွာခြေတော်ရင်းတွေကလမ်းလေးပေါ်ကိုထွက်ပြီးတော့ဆန္ဒပြခဲ့ကြပြီးလူတော်များကိုလည်းရဲကဖမ်းဆီးခဲ့ပါတယ်။အင်တာနက်အွန်လိုင်းပေါ်မှာပြန်နှံ့နေတဲ့ဗီဒီယိုရုပ်သံဖိုင်တွေမှာတော့ဆန္ဒပြတဲ့သူတွေကတမရူဟာနီကြာဆုံ
Yuabine, the Bindu, Pinny,
ဤနာသတင်းအေဂျင်စီကပြောပါတယ်ကုန်စည်နှုန်းကြီးမြင့်မှုကိုကန့်ကွက်တဲ့တရားမှုဆန္ဒပြတာတွေမတ်ဆက်မြို့မှာဖြစ်ပွားခဲ့ကြောင်းရဲကအခြေအနေကိုထင်းထင်းသိမ်းသိမ်းကိုင်တွယ်ဆောင်ရွက်ခဲ့ပြီးတော့အများပိုင်းပစ္စည်းဖြတ်စည်းဖို့ကြံစည်တဲ့သူတွေကိုပဲဖမ်းဆီးခဲ့တာဖြစ်တယ်လို့မတ်ဆက်မြို့တော်ကအဲနိုင်ငံပိုင် IRN ဤသတင်းဌာနကိုပြောပါတယ်ဒါပြင်ဆန္ဒပြတဲ့သူတွေကဆီးရီးယားကနေထွက်ပြီးပြည်သူ့အတွက်စဉ်းစားပါဆိုတဲ့ကြေညာသံတွေကိုအော်ဟစ်ခဲ့ပြီးတော့ဆီးရီးယားပြည်တွင်းစစ်မှောက်ဤရန်နိုင်ငံရဲ့ပါဝင်ပတ်သက်မှုကိုလည်းတိုက်ရိုက်ဖြစ်တဲ့ရှုတ်ချခဲ့ပါတယ်ခင်ဗျာ ရုရှားရိုကျော်တော်နောက်ခံပေးထားတဲ့ချက်ရှ်နီယာသမရရန်ဆမ်ကက်ဒီဗော့ကိုအမေရိကန်အစိုးရကဘဏ္ဍာရေးနဲ့ခီးတော်လာခွင့်ဖေ့စ်ဘွတ်ဒဏ်ခတ်လိုက်တဲ့အတွက်သူ့ရဲ့ဖေ့စ်ဘွတ်လူမှုကွန်ရက်ဆမ်မနာကိုပိတ်လိုက်ပြီးလို့ဖေ့စ်ဘွတ်ကုမ္ပဏီကပြောပါတယ်ဂလိုဘယ်မော်နစ်ကီဟျူမန်ရိုက်အကောင့်တဗီလီတီအက်လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာလူ့အခွင့်အရေးချိုးဖောက
Tanaga Suswe Tabare, Eri Suswe Chedigo, get Divodka, Ninsu Taraba, Natasa, American Tamara Yukapa, Meswe, Siomudwe, American Rue, Lumuko Yadigo, Russia Ruga, Ludlo, Swebido, Atom Pugeres, Ubi, Urepu, Maduga, Suswe, Piosu Tadalo, Erilo, Atom Pumugani, Gawana Jemishibu, Ubi, Facebook Netacha, Lumuko Yagomirigo, Ludo, Maduga, PR Penira Pipare. ယူအေအမေရိကန်အတန်ရပိုင်မြမပါတာစစ်စစ်တွေကိုညပိုင်း9:00ကနေ10:00ထိ ပြည်ကနေတောက်ချာနေညပိုင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။အီဂျစ်နိုင်ငံကိုင်ရိုမြို့တောင်ပိုင်းကခရစ်ယာဖျားကျောင်းကိုတနက်သမားတအူးကပြစ်ခတ်ခဲ့ရာကြောင့်၄ရောက်ထပ်မင်းနဲ့ထိဆုံးပြီးတော့၅ရောက်ဒဏ်ရာရသွားပါတယ်။ထိဆုံးသွားတဲ့သူတွေထဲကတယောက်ကတော့ရဲတပ်ဖွဲ့ဝင်ဖြစ်တယ်လို့အီဂျစ်အာဏာပိုင်တွေကတော့ဖြစ်နိုင်ပွဲရှိတဲ့
Pare. ไตไข่มุเนี่ยปัดตัดได้อธิษฐานเฉลยดีกูรออนาบัยนี่ก็ส่งเสริมสิทธิ์นี่ได้ผิดไปแล้วอกุเฉิงที่တော့ဘယ်သူကမှသူတို့ရဲ့လက်ချက်ဖြစ်တယ်လို့ပြောဆိုခြင်းမရှိသေးပါဘူးခင်ဗျာအိန္ဒိယနိုင်ငံရဲ့စီးပွားရေးအချက်အချာမျိုးတော့မွန်မိုက်ကလေထအဆောက်အုံတစ်ခုဒီကနေ့တောက်ကြနေမှာမီလောင်ခဲရာကြောင့်လူဆန်5ဦးထက်မနည်းသေဆုံးမိအတော်များများထဏ်ရရသွားပါတယ်သေဆုံးသူအများစုကအမျိုးသမီးတွေဖြစ်ကြပါတယ်
ကျမလာပိုးလဲတွစ်တာစာမျက်နှာမှာရေးသားချပါတယ်။မွန်မိုင်းမြို့လယ်မှာရှိတဲ့အဲ့ဒီအဆောက်အုံထဲကိုလွန်ခဲ့တဲ့နေ့ငယ်ကစပြီးစီးကြီးတဲ့စားတောက်ဆန်တွေလာရောက်ဖွင့်လှစ်ခဲ့ပြီးညအချိန်လာပြီးအပန်းဖြေဖို့ကောင်းတဲ့ထင်ရှားတဲ့နေရာတစ်ခုဖြစ်လာတယ်လို့အိန္ဒိယသတင်းတွေကဆိုပါတယ်။သတင်းဌာနတော်များများလည်းအဲ့ဒီအဆောက်အုံထဲမှာဖွင့်လှစ်ထားတာပါ။မိဘဲကြောင့်ဆက်ပစ္စည်းတွေ
Pasunga Bronx Yama Lune Sound Ku Milan Jamu Pikabido Lusaniati Songtogevare. Tanizaya cling at Upa when young Muda Saniati Songwa Elo Nyong Muro and Bell Dablas Yoga Piovare. Tabi Nauta di Somuri Le Shila Nine Elo Tuga Sovare. Chalarini Yaga Satan Lang Jungle di Milan Mutema Gulauti Lurity Songa di Milan Jamu Manaha Madan Tenlau Delo Nyong Mita Tana Chige Daniel Negroga Piovare Mita Tama Tiakonase Lauka Migo Wang Wang Yin the Kabido Any song money tine to the go get in Gelo Anabaniga Piovare Agulo Yadiru Lon Ere Chema Miba Jang Lang Jane Surago Aguchin Hira Madia de Penibare Milan Muda Lulu Pientan Dana Yadoga Elule Town Sidriga Piovare. American Piran Su Alevine, Shivan Pinerima, Aida, Sowa, Pinhanevi, Nitiku, Yadwiti, Aida, Sabiro, Pintanima, Pipare,
အပူချိန်၃အောက်ရောက်နေပြီးတော့အေးတက်ဆိုးဝါးပြင်းထန်လွန်နေတာကြောင့်လူခန္ဓာကိုယ်ရဲ့အပူချိန်တွေအလွန်အမင်းကျဆင်းသွားတာမျိုးနဲ့နင်းကိုက်နားတွေဖြစ်လာနိုင်တယ်ဆိုပြီးမိုးလေဝသခန့်မှန်းထားသူတွေကသတိပေးထားပါတယ်။ပင်ဆယ်ဗေးနီးယားပြည်နယ်အီရီမြို့ခန့်တွေကတော့တည်တည်မှအစောပိုင်းကကြာခဲ့တဲ့သမီတာခွဲလောက်ရှိတဲ့နင်းတွေကိုတူးဆွရှင်းလင်းနေကြတာပါ။မကြာခင်မှာပဲနင်းတွေ၂၅စင်တီမီတာ
ဒီကနေ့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 
Pyojatabare. Pogliga Santa Kantakugani, iPhone 6 and 7 Morerigo, Santa Yagani, D phone de ga Honali, Lolo Nizwa, Pune Larago, Tuyara Jam. Ebergumigo Pyoama, Eberga, Moro, Phone Moro Honigo, Dominicani, and locate Elo, D. Dremba, so by Ma, one can get up to body. iPhone 6 at the battery level. ကုန်းကြသည့်လျှော့ပြတာပါဝင်ဝယ်သူရဲ့ယုံကြည်မှုကိုပြန်ရအောင်အပကကြိုးစားလှုပ်ဆောင်သွားမယ်လို့လည်းပြောကြားသွားပါတယ်ခင်ဗျာကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ် နိုင်ငံသားတည်င်းတောင်းအူမြန်မာတည်င်းသမားတူကာသမာအပါဝင်ပေါင်း၄ဦးကိုရင်မဲသိန်းထောင်ကနေဒီကနေ့မနေ့ပိုင်းမှာပဲပြန်လွတ်ပေးလိုက်ပြီဖြစ်ပါတယ်နိုင်ငံသားတည်င်းတောင်းအူကိုတို့နိုင်ငံတွေစီနေ့ချင်းပြန်လဲပို့ဆောင်ပေးလိုက်ပါတယ်အခုလို့တို့ကိုတရားစွဲထားတဲ့အမှုကိုချွင်းချက်မရှိပြန်လွတ်ပေးလိုက်ပေမဲ့ဖမ်းဆီးခံရစဉ်ရှာဖွေပုံစံနဲ့သိမ်းခံထားတဲ့ပစ္စည်းတွေကိုပြည်သူ့
အဝေးထိန်ဒရုန်းနဲ့ရိုက်ကူးဖို့ပြင်ဆင်နေတဲ့အချိန်ဖမ်းဆီးခံရရတဲ့တူရကီနိုင်ငံခြေဆိုင် TRD သတင်းဌာနရဲ့စင်ကာပူရုံးခွဲကမလေးရှားနိုင်ငံသူသတင်းတောက်အမျိုးသမီးစင်ကာပူနိုင်ငံသားအမျိုးသားသတင်းတောက်တို့နဲ့အတူဘာသာပြန်ဖြစ်လိုက်ပါသွားတဲ့မြန်မာနိုင်ငံသားသတင်းတောက်ကိုအောင်နိုင်ဆိုးနဲ့ရင်မောင်းကိုလာတင်တို့ကိုဒီကနေ့ဒီဇင်ဘာလ29ရက်နေ့တောက်ကြနေမနေ့ပိုင်းမှာတော့ရမဲသိန်းထောင်ကနေအားလုံးကိုထောင်ပိုင်းကလွှတ်ပေးလိုက်ပြီးဖြစ်ပါတယ်နိုင်ငံသားသတင်းတောက်တွေကိုတော့ရမဲသိန်းထောင်ကနေချက်ချင်းဆိုသလိုတက်ဆိုင်ရာတန်ယုံတာဝန်ရှိသူတွေလူဝင်မှုကြီးကြရေးဖွဲ့တွေကကြိုးစိုးခေါ်ဆောင်ပြီးတော့သူတို့နေရရင်နိုင်ငံတွေကိုနေချင်းပြန်ပို့ပေးလိုက်တဲ့အကြောင်းတရားစွဲဆိုခံရတဲ့သတင်းသမားတွေဘက်ကအမှုကိုဥပဒေကြောင်းရလိုက်ပါဆောင်ရွက်ပေးနေသူမြန်မာနိုင်ငံလွတ်လပ်သောရှေ့နေများအတင်းကအကျိုးဆောင်ရှေ့နေကြီးဦးခမောင်စောက VOA မြန်မာပိုင်းကိုပြောပြပါတယ်သူတို့ကိုလွတ်တဲ့အခါကျတော့ကိုအောင်နိုင်စိုးနဲ့ကိုလှတင်ကတော့နှစ်ယောက်ကတော့ထောင်ဘူးကပဲလွတ်လိုက်တာပဲနော်ပုံမှန်အတိုင်းနဲ့ပေါ့ဗျာနော်ထောင်ဘူးကလွတ်တော့သူ့မိသားစုတွေကထောင်ဘူးကမှစောင့်နေတော့တခါရဲပဲသူ့မိသားစုတွေနဲ့အတူနေရမျိုးသွားပါတယ်နော်တို့နိုင်ငံသားနှစ်ယောက်ကတော့မော့ဖိုင်လင်းနဲ့မစ္စတာလော်တို့နှစ်ယောက်ကတော့တခါရဲပဲထောင်ဘူးကနေပြီးတော့မှ immigration ကလူမှုကြီးကြပ်ရေးအရာရှိတွေနဲ့အတူလူမှုကြီးကြပ်ရေးကားနဲ့တို့ခေါ်ပါပါတယ်ခေါ်ပြီးတော့မှသူ့တို့ကိုရန်ကုန်မင်္ဂလာတုံးလေးဂိတ်ကိုတိုက်ရိုက်ပို့မယ်လို့ပြောပါတယ်အဲ့တော့မနေ့ကလေးကအဲဒီသက်ဆိုင်ရာတန်ယုံနေအထူးသဖြင့်စင်ကာပူတန်ယုံပေါ့ဗျာနော်စင်ကာပူတန်ယုံနဲ့သူကဆက်ဆက်ပြီးတဲ့အခါကျတော့စင်ကာပူတန်ယုံကလည်းညနေပိုင်းဒုံမုံညပိုင်းဒီလက်မှတ်ကိုသူကထုတ်ထားပါတယ်အဲ့တော့အဲသူတို့ရောက်တာနဲ့အဲဒီတစ်ခါရဲ့ပြန်မှာပေါ့ဗျာသူကဗီဇာတက်တာအကုန်နေတဲ့အခါကျတော့ပြည်နယ်နယ်ပြေးတာမဟုတ်ပါဘူးသူတို့လေနော်လူမှုကြီးကြီးရဲ့ဥပမာ၄နှစ်အရသူကပြန်ဆွတ်လိုက်တဲ့အချိန်မှာသူတို့လောက်ကပဲဟိုတာဝန်ယူပြီးတော့ပြေးလိုက်တာပေါ့
ตรุหลุดตอโกโดรนเนี่ยย้ายกู้บ่ปิ้นเส้นนี่เจ้ไอ้พันธ์ขันละยาเจ้มาတော့ชาพွေปုံစံตัดเตဖြစ်သိသိခံလိုက်ရတယ်ပစ္စည်းတွေကိုတရားရုံးကနိုင်ငံပိုင်ပြည်သူဘဏ္ဍာဖြစ်သိသိဖို့အမိန့်ချလိုက်ပါတယ်ဒီပေါ်မှာကိုအောင်နိုင်စိုးဘက်ကသိသိခံပစ္စည်းတွေပြန်လဲရယူလို့မှုနဲ့တရားရုံးကိုတောင်းဆိုသွားဖို့ရှိတယ်လို့ရှင်နေဥက္ကမောင်စောကပြောပါတယ်မှုလို့သိနေပါ냐ကိုလုံးကျင်တဲ့တဲ့ကြော
ก็ไอ้อย่างเนี่ยปัจจุบันดูดอ๋อจริงๆกูเอาในสู้ดูว่าได้ดีกว่าเราเต็มชั้นเราดูอย่างบางทีเดี๋ยวเราดีดีสิ่งเดียวมาเนาะว่าอันนี้สิ่งเดียวไปในงานด้วยอันนี้สิ่งเดียวไปรู้ว่าสิ่งเดียวกูอ่ะไม่รู้เรื่องปุ๊บจริงๆเหรอเออคืออันนี้เนี่ยลงมือเนี่ยมันที่ใจสิบูรุ่นเลยเปลี่ยนทางเลยขนาดเออกูเอาในสู้ดูเนี่ยตู้เย่เอ็นเดอร์เลียปรับปรุงเลยเปล่าเนี่ยดูเปลี่ยนอะไรสักชิ้นนี้สักท่านอะไรเปล่าเนี่ยเราดับปรุงเล
ဒီကတော့လူတယောက်ကိုအမှုရုပ်သိမ်းနိုင်ရင်လူကဒီအမှုမှာသူကသူ့ဘောအမှုရှိတော့ဘောညာနောက်ဆက်ဆွဲတဲ့အမှုမရှိဘူးဆိုရင်အဲ့ဒီအမှုမြတ်တဲ့လို့ရှားပြေးပုံစံနဲ့သိမ်းတာလည်းပြည့်စုံဘူးအပ်ပေးတယ်လို့လက်ထဲကိုပြန်ပြီးတော့ထည့်ပေးရတယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကိုအပေါ်ရုပ်တက်ပြီးတော့ပြည့်စုံပြန်ကောင်းဖို့ရှိပါတယ်ပြင်ဆင်မှုတော့မဟုတ်ပြင်မှုအထ
ကျွန်တော်တို့ကရှင်းနေအရင်တရားဆွဲဆိုပြီးတော့လေးကြောင်းပြန်တမ်းမှုဆိုင်ရာဥပဒေနဲ့ထပ်တိုးတရားဆွဲပြီးလောလောဆယ်ထောက်နှစ်လစီပြည်တံချထားတာပါတရားရုံးတည်စစ်ဆေးနေချိန်မှာပဲနိုင်ငံသားတရင်တော်တွေကိုလူဝင်မှုကြီးကြပ်ရေးဥပဒေချိုးဖောက်မှုနဲ့လူဝင်မှုကြီးကြပ်ရေးအရာရှိတွေကထပ်ပြီးတော့တရားဆွဲဆိုခဲ့ပါတယ်အဲဒီနောက်မှာတော့နိုင်ငံတော်ရဲ့လုံခြုံရေးကိုထိခိုက်စေမဲ့ရည်ရွယ်
ကျွန်တော်တို့ရဲ့လာဝကအရာရှိတွေဘက်ကအမှုရုပ်သိမ်းမှု၆ဆားခဲ့ပြီးတဲ့နောက်မနေ့ဒီဇင်ဘာလ၂၈ရက်နေ့မှာတော့တရားရုံးကအမှုအားလုံးကိုရုပ်သိမ်းပေးလိုက်တယ်လို့ရမဲတင်ထောင်မှာလက်တလောကြခံနေရတဲ့ထောင်နိုင်ကိုလည်းလျှော့ရပေးပြီးအပြီးပိုင်းလွတ်ပေးလိုက်တာဖြစ်ပါတယ်။မဆုမတင်ပြခဲ့တာပါရှင်။အခုတော့ရှင်းနေကြီးဥက္ကဋ္ဌလှုပ်ချခံရမှုနောက်ဆုံးအခြေအနေတင်ပြပေးပါမယ်။အမျိ
ဒီနေ့ကျွန်တော်တို့ရှင်းရတာတနှစ်နီးပါးရှိတော့မှာဖြစ်ပါတယ်ဒါပေမဲ့အခုချိန်ထိလူမျိုးနေတဲ့တရားခံကြီးအဝင်းခိုင်ကိုဖန်းစည်းနိုင်ခြင်းမရှိတာအပြင်ဆွဲချက်တင်နိုင်ဖို့တရားလိုပြတဲ့တွေကိုစစ်ဆေးနေရဆဲဖြစ်ပါတယ်ဒီစမာ29ရက်ဒီကနေ့မှာလဲတရားလိုပြတဲ့တွေနှစ်ယောက်ကိုစစ်ဆေးခဲ့ပါတယ်ဥက္ကဋ္ဌအခန်းရတဲ့အမှုနယ်ပတ်သက်လို့နောက်ဆုံးအခြေအနေကိုဗီအိုအမြန်မာ
ငါ့ဆက်ရှိခုနှစ်ဇန်နဝါရီ29ရက်မှာတနည်းပြည်ပြီဖြစ်ပါတယ်တနည်းနီးပါးကြာလာတဲ့အထိတရားလူပြတ်တဲ့ဒီကိုစစ်ဆေးနေရဆဲဖြစ်ပါတယ်ဒီကနေ့ဒီဇင်ဘာ29ရက်နေ့ကလည်း36ခုနှစ်ကြာမြောက်ရုံးကြီးမှာတက်တည်နှစ်ယောက်ကိုစစ်ဆေးခဲ့ပါတယ်တရားလူပြတ်တဲ့ဒီအားလုံးကိုစစ်ဆေးပြီးတော့အဲ့တော့အမှုအတွက်ဆွဲချက်တွေတင်နိုင်မှာဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေ
ဒီတရားဝင်လူထုလူနီးရတော့ကျွန်တော်တို့တက်တည်ခုံတဲ့အခါမှာဆွဲချက်တင်နေမတင်နေပေါ့နော်ဘယ်လိုပုံမှန်လုပ်နေသလိုအတရားကိုကုတ်ချက်ပေါ့နော်ဘယ်လိုဆွဲချက်မျိုးတင်မယ်ဆိုတဲ့အပိုင်းကတော့ကျွန်တော်တို့ဟိုကတရားဝင်ဆုတ်ဖြတ်လာတာအဲ့ဒါပြီးလို့အဲ့ဟိုရဲ့အခြေအနေကကျွန်တော်တို့ပဲတချမ်းဟိုအရာပြင်းတော့ပြီးဆုံးသွားတာပေါ့ထပ်ပြီးလို့မြောင်းနေတဲ့ဥက္ကဝင်ကန်ကိုတရားခံပြေး
ตัวนี้เนี่ยตั้งแต่มันตีส่งตัวเลยคุณนิวเวียนชินิยุโรปเป็นสังกัดคุณรู้เปล่าเลยเอาเงี้ยไงกูอุ้งชิวแรงดีเราจริงๆเลยชาลุ่มยาวชาลุ่มยาวตัวไปเนี่ยดีสิเลยกูจะต้องอุ้งเนี่ยปมมาชุดจะคุณชุดจะเจียวแรงกันแรงกันเต็มสิเนี่ยไอ้เรื่องลูกจริงๆที่เขาโมยงชิลาสิจริงๆลูกตาแต่เมื่อตอนนี้เราลูกตาโมยยังว่าไอ้เราคุณที่มาลูกตีเราเลยจะนอนรู้เลยบอกว่าไม่ใช่ อะไรวันนั้นก็บอกเดี๋ยวว่าเจอแล้วตั้งแต่ที่ทำมาพี่เลี้ยงลูกสาวจริงๆว่าตั้งแต่ที่พี่มาตั้งแต่ที่วันนั้นก็ไม่รู้หรอกจะนอนมาพามีอยู่ไอ้ลูกอันนี้เจริญสิเลยนะแม่เนี่ยการที่เอาเงินไปกูเดี๋ยวพันสิ่งเก่าวันที่เลี้ยงกันเยอะเก่าไม่เยอะเยอะเก่าไม่เยอะมันจะมุ่งตรงแค่นี้เลยนะ
Nyota Democracy, Pojo Party, Ubri, Jambe, Tialuto, Shini, Ugonia, Nonisha Nangangani, Lila, Ikis, and Pianare, Sanoa, Nesakuya, Nyaningana, Ilaga, Yangovi Sanya, Lizzi, Tama, Naukani, Tanan, Lucian, Tapia Kayara Pibare, Tanan Picacare, Tanan Machi Linguro, Pansi Tabare, Ugoni, Lucian, Tapia, and Padabi, Sosakayadu, Chilin, Bawin, Awins, or Ziapu, Awinto, Awin Kandu, Naugu, Miobangi, and Diayuma. Zadaji Ure Poma, Toya Net, Tozali, Near the Sendidunet, Yasuravi, Chilene, Awins Orugu, Lena Poma, Saku Gaji, Saku Sarune, Taman, the Yasu Kevarekna. Gotown Cantrin people get Aba, Guru Yakan Jempemusan and Dinwabe Sepame. Mimanagama, Sita at Jempemugani, Trepi Lajad, Ruinja, Mudmiduha, Mijetranide, Tay Lambu, a Pipie, Jong Gayare, Lu, Bingladish Naganga, Dugatis Kanugu, Yashi Kulum, Ladudga, Biobare, Thronin at Dega, Satan Yarugu, Guzani Yare, to Ting Nemabe, Dugatis Kamale, and he did in a lay in Saini Yaraba, Dugatarugu, Guni Binin at Nanganga, Tawan Shigrin, Twisong Gare, Steve sent for Yadrin Wagura, Gunya Wanga, Piopiama Vashe. Bingladish Nangan, Dugatis Kanema, Tongjide, Gaumijo, Wuyone, Ruina, and Mutamirigo, a very good Trinamare. သူတို့တဲကအများစုဟာမြန်မာလူမျိုးရေးတပ်ဖွဲ့ဝင်တွေရဲ့လိင်မိုင်းဆိုင်ရာအနိုင်ကျင့်မှုတွေကိုကြုံခဲ့ရတယ်လို့ပြောဆိုကြပြီးစိတ်ဓာတ်ကြယောဂါနဲ့စိုးရိမ်ကြောက်စိတ်ဝေဒနာတွေကိုတောက်လျှောက်ခံစားနေရတယ်လို့ဆိုပါတယ်ဒီနေ့အစောပိုင်းတော့ကမြန်မာလူမျိုးရေးတပ်တွေရခိုင်ဒေသမွတ်စလင်ဂျေးရွာကိုဝင်တိုက်ခဲ့ပြီးနောက်အဲ့ဒီရွာကစေကျော်တပ်ရွယ်ရိုဟင်ဂျာမြန်မာလေးနဲ့အဆ
ကျမမြန်မာလေးနဲ့နေတဲ့အိမ်ကိုဝင်ပြီးတော့သူတို့ဆွဲခေါ်သွားတယ်လို့အိမ်ထဲကပစ္စည်းတွေလည်းလူယူသွားတယ်လို့ပြန်ချမိတယ်လေကျမမြင်လို့ပြောနေတာတော့မဟုတ်ပါဘူးအိမ်ထဲကသူတို့လိုချင်တဲ့ပစ္စည်းတွေကိုလည်းယူသွားကြတယ်လေမိမိတို့တရားရောက်ကိုတွေ့ရင်စစ်သားတွေကခေါ်သွားကြတော့တာပါပဲမိမိအတော်များများလည်းမတိုင်းချင်ခံရတယ်လေတို့ကတည်းကရေးပေါ်လူနေတဲ့စာနာရိတ်ခါနဲ့နေစရာတဲအိမ်အလုံးလောက်မရ
ဘာသာစကားအခက်အခဲတွေကြောင့်သူတို့ကြုံနေရတဲ့အကျက်အတင်းမှာတပူပေါ်နှစ်ပူဆင့်ဖြစ်နေရပြီးသူတို့ရဲ့လိုအပ်ချက်ကိုထုတ်ပြောဖို့အခက်အခဲဖြစ်နေပါတယ် Jessica O'Neha, Center for Social Integrity Many also lost their husbands. So you have many female headed households, women who are still needing support to figure out. အများစုကသူတို့ရဲ့ ခင်မုန်းတွေပျောက်ဆုံးနေကြတော့ အမျိုးသမီးတွေကပဲအိမ်ထောင်ဦးစီးဖြစ်နေတာပါ ဘယ် အဖွဲ့အစည်းကနေသူတို့ဘာတွေရနိုင်တယ် ဘာတွေလုပ်ပေးနေတယ်ဆိုတာကိုတော့မှခုထိသူတို့မသိကြပါဘူး သူတို့လိုအပ်ချက်တွေဘယ်မှာမေးမြန်းတိုင်ပင်ရမယ်ဆိုတဲ့အတွေ့အကြုံမျိုးလည်းမရှိခဲ့ကြတော့ သူတို့ခင်များဒီအတိုင်းပဲဖြစ်တယ်လို့နေနေကြရပါတယ်တကယ်သနားစရာအခြေအနေပါ ဝေဒနာကုစားနိုင်ရေးကိုအကူအညီပေးဖို့အတွက်နိုင်ငံတကာရွှေ့ပြောင်းအခြေချသူများကူညီရေးအဖွဲ့ IOM လို NGO အဖွဲ့တွေကလုံခြုံစေချရတဲ့နေရာမျိုးတွေဖွင့်လှစ်ပြီးဒီအမျိုးသမီးတွေအတွက်စိတ်ပိုင်းဆိုင်ရာလူမှုရေးပိုင်းဆိုင်ရာကိုကူစားပေးနိုင်ဖို့ကျွမ်းကျင်ဆေးပညာရှင်တွေနဲ့တွဲဆုံပေးဖို့စီစဉ်ထားပါတယ် Fiona Megagoha IOM အဖွဲ့ကဖြစ်ပါတယ် It's safe, it's secure, it's only other women there, and they can talk about the things that are important. These centers are through to a lonely home stay chair in Niaba. Dimanga kunyi be ne tacha myo thami rwe be shi da so ro through to a yeji time scenario ko phwin byo lo ya da po. Through ye lwe chat twi ko ti kwin ya ma phit de lo be lo pat bo pe ya ma le so ye nilan ko le sha nai ma ba. Rwinya myo thami rwe bwa pyan le thu taw yi twet aku lo a yong sai lo saw ni yin ma be myama naingan ne ma di myo thami rwe bwa tai kai pyin mu ju lon ge du de ko Hello အရေးယူမလဲဆိုတာကိုတော့စောင့်ကြည့်ကြရမှာဖြစ်ကြောင်းပါခင်ဗျာ။ကိုညာဝင်းအောင်တင်ပြခဲ့တာပါရှင်။အခုတော့2018မြန်မာနိုင်ငံရဲ့ကင်တမာဘလို့ရှိတယ်လဲဆိုတာကိုကြည့်ကြရအောင်ပါ။2018ခုနှစ်မှာမြန်မာပြည်တွင်ငြိမ်းချမ်းရေးအာရုံနည်းလာနိုင်တယ်လို့နခရဗီရင်ပညာရှင်ဆရာစန်သာနီဘိုကကြိုတင်ဟောကိန်းထုတ်လိုက်ပါတယ်။ငြိမ်းချမ်းရေးအတွက်မြန်မာပြည်သူတွေအနေနဲ့ဦးဆောင်သူခေါင်းဆောင်ရဲ့နောက်ကိုသာလိုက်နာကျင့်သုံးကြဖို့လဲတိုက်တွန်းပါတယ်။ရပ်ပိုင်းတွင်ကူပြောင်းတော့မဲ့2018ခုနှစ်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးအပါအဝင်ရာသီဥတုအခြေအနေတွေနဲ့ပတ်သက်ပြီးတော့လဲဆရာစန်သာနီဘိုကဘလို့ဟောကိန်းထုတ်ထားတယ်လဲဆိုတာကိုကိုကောင်းစံဟင်းကပြောပြထားပါတယ်ရှင်။မကြာခင်ကူပြောင်းတော့မဲ့2018ခုနှစ်အတွင်းမြန်မာနိုင်ငံပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးအာရုံနိုင်တာတွေပြည်ပခါတွေဖြစ်လာနိုင်တာမို့ပြည်သူပြည်သားတွေအနေနဲ့ဥဆောင်သူခေါင်းဆောင်ရဲ့နောက်ကိုလိုက်တင်တယ်လို့နက္ခတ္တဗေဒပညာရှင်ဆရာစန်သာနီဘိုကကြိုတင်ဟောကိန်းထုတ်လိုက်ပါတယ်။လာမယ့်နှစ်တည်းမှာမြန်မာနိုင်ငံမှာဖြစ်လာနိုင်တဲ့ထူးခြားတဲ့အပြောင်းအလဲတွေကိုဘီရင်ပညာရေးနဲ့ပတ်သက်ပြီးမြန်မာနိုင်ငံပြည်သူလူထုကြားထဲမှာယုံကြည်လေးစားမှုခံရတဲ့ဆရာစန်သာနီဘိုကအခုလိုပြောလိုက်ပါတယ်။2018ကမြန်မာနိုင်ငံမှာထူးခြားတဲ့နေသားလေးတွေကနည်းနည်းရှိတယ်။တစ်က
ဖေဖော်ဝါရီ၁၉ရက်မှာနှစ်ဆယ်ကျော်မှတခုနောက်တစ်ခုကဇူလိုင်၂၀ရက်နေ့အောက်တိုဘာ၁၆ရက်နေ့ပတ်သက်တာအနည်းငယ်ရွေးရနိုင်တယ်နောက်ပြစ်ပတ်ကအတွင်းလေးတွေရှိတာရှိတယ်အဓိကမြန်မာနိုင်ငံတခုလုံးအနေနဲ့ငင်းကြေးမပြတ်ကြောင်းနဲ့တရားနယ်တရားနောက်တစ်ခုမှရရှိဖို့ ਨੇ ဒီမှာနိုင်ငံအကောင့်နဲ့တခုတည်းနေပြီးကောင်းကောင်းမြန်နေကြတယ်ရှိနေပြီခါးကြည့်ကြတာနဲ့ပြည်တော်ပြတဲ့မြစ်တာဒါမှမစီရင်မပြတ်နဲ့ဥဆောင်ပြည်နောက်ကစားမမိတ်မသုံးပိုင်ပိုင်နိုင်နိုင်ရှေ့တူသွားလို့လိုအပ်တဲ့ဒါပမာဏနိုင်ငံရဲ့နာကျက်အတွက်ပဲနိုင်ငံအုပ်ချုပ်မှုပိုင်းနဲ့ပတ်သက်လို့လဲဆရာစန်းနီဘူကအခုလိုဟောကင်းထုတ်လိုက်ပါတယ်အုပ်ချုပ်သူပြောင်းလဲလို့မရှိပါဘူးအုပ
ဒီမှာကျွန်တော်မရှိဘူးညီစင်တဲ့ပြောင်းလဲရှိပဲစီးပွားရေးတော့ပုံပုံပြီးတော့ကောင်းလာဖို့အနေထားကိုရှိတယ်တူးချင်းဝင်ဝင်တက်လာနိုင်တယ်နောက်ကုန်တယ်မှုစီးပွားရေးကောင်းလာနိုင်တယ်နောက်ကျဆက်တယ်မှာကြောင့်လဲအားကောင်းလာပါတယ်ဒါမဲ့နှောင်းဆက်ရှိကူနေအတွင်းနေချက်ဓာရီလက်ချက်ဓာရီအချင်းကြီးများစွာဖြစ်ပေါ်ခြင်းဟာဆိုရင်တိုင်းပြည်အတွက်ကောင်းတဲ့လက္ခဏာမဟုတ်ဘူးလို့လဲသူကသတိပေးထားပါတ
ကျွန်တော်ကတော့လာခဲ့မှာဒါကြီးဖြစ်တာတွေကနည်းနည်းတိုက်ကြည့်သွားသိတော့မကောင်းအဝါထတော်ရေးကြီးတဲ့ပြဿနာလေးရှိတယ်။ဒါမြန်မာပြည်ရဲ့ယူဆရတရားနဲ့မိတို့ကန်စင်နေဆိုမိအနေနဲ့ရှိနေတယ်။အတော့ဘေးမှာရေးသေးရလို့ပို့ပြီးတော့ကလေးထားရမယ်။ဒါမြန်မာပြည်အနေနဲ့ကယူဆရမယ်။နောက်ကြက်ပြည်ကပညာရှင်ဆရာဆန်းသာနီဘိုးရဲ့2018ခုနှစ်အတွက်ကျိုးတင်ဟောကြားချက်တွေပဲဖြစ်ပါတယ်။ကုပြောင်း
ဒီမှာကကုညီပေးတဲ့တခြားမျိုးသမီးတွေကိုတော့တခြင်းလက်ဆောင်တစ်ပုဒ်ကိုထုတ်လွှင့်ပေးပါမယ်ပိုရာလီတိန်တန်တီစုထားတဲ့နင်းဝေဝေနင်းဝေဝေတခြင်းကိုနားဆင်ကြရအောင်ပါရှင် ဒီနေ့တင်ဆက်ထားတဲ့နှင်းငွေဝေဒခြင်းကိုနားဆင်ကြကြရတာဖြစ်ပါတယ်ရှင်။ VOA မြန်မာပိုင်းအတန်လွင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6:00နာရီကနေ9:00နာရီအထိလိုင်းတို့မီတာ24 30နှင့်40တို့မှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနက်8:00နာရီကနေနေ့ခင်း1:00နာရီအထိတစ်ချိန်ဖြစ်ပါတယ်။
ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုလိုင်းတူ16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းတူ24 25နဲ့32တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုည9နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွှင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာညချမ်းပါရှင် VOA မြန်မာပိုင်းတောက်ကြနေည9နာရီကနေ10နာရီထိအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဒုတိယပိုင်းနိုင်ရွေးအစီအစဉ်မှာတော့အမျိုးသမီးကန္နာနဲ့သူရဆုံလင်အမေရိကန်တခွင်အစီအစဉ်နဲ့အတူနားဆင်ကြမှာကနေချက်တဲ့ဟာ2024ခုနှစ်မှာတစ်ခါလုံးဝနေချက်အောင်မှာပါ။ပမာပြေမှာတော့ဟိုလုံးဝနေချက်မှာ2050နောက်လာမဲ့အနှစ်50လောက်မှာတစ်ခါဒါကတော့သိပ္ပံနဲ့နည်းပညာကဏ္ဍမှာအပြည့်စုံနားဆင်ကြရပါမယ်။အခုတော့အမျိုးသမီးကဏ္ဍကိုအရင်ဆုံးနားဆင်ကြရပါမယ်။မြန်မာနယ်ပွားအမေရိကန်အမျိုးသမီးတူဟာအမေရိကန်အရင်ကကွယ်ရေးတပ်မှဒုတိယဗိုလ်မှူးကြီးအဖြစ်တာဝန်ထမ်းဆောင်နေပါတယ်။ဗမောက္ခဒေါက်တာမီမီဝင်းဘတ်ဟာအမေရိကန်ကကွယ်ရေးဌာနလက်အောက်ရှိဟာဝေးအခြေစိုက် Asia Pacific Center for Security Study APCSS လုံခြုံရေးဘာသာရဆိုင်ရာ Asia Pacific ဌာနမှာတာဝန်ထမ်းဆောင်နေတာဖြစ်ပြီးမြန်မာနိုင်ငံရဲ့အရက်ဖက်နဲ့စစ်ဖက်ဆက်ဆံရေးကောင်းမွန်စေဖို့ကူညီဆောင်ရွက်ပေးခဲ့သူလည်းဖြစ်ပါတယ်။ကုလသမဂ္ဂကချမှတ်ခဲ့တဲ့ Women Peace and Security Initiative ဖြစ်တဲ့အမျိုးသမီးတွေငြိမ်းချမ်းရေးနဲ့လုံခြုံရေးမှာပုံမပါဝင်ဆောင်ရွက်စီမဲ့အရေးယူဆောင်ရွက်မှု UNSCR 1325ကို2000ပြည့်နှစ်ကလက်မှတ်ရေးထိုးခဲ့တဲ့နိုင်ငံပေါင်း190ကျော်နဲ့မြန်မာနိုင်ငံလည်းပါဝင်ပေမဲ့အကောင့်တက်ဖို့အခုထိ Action Plan ကိုမချမှတ်သေးဘူးလို့သူကထောက်ပြပါတယ်။ဒါကြောင့်သက်ဆိုင်ရာအနေနဲ့ဘလို့စတင်အရေးယူဆောင်ရွက်တင်တယ်လဲဆိုတာကိုဒုတိယဘုံမူကြီးမိမိဝင်းမနဲ့တွေ့ဆုံမြင်မြန်ထားပြီးဒီသတင်းပတ်အမျိုးသမီးကဏ္ဍမှာဒုတိယပိုင်းအနေနဲ့ဒေါ်လလတန်းကတင်ပြထားပါရရှင်ဒီမှာအမျိုးသမီးတွေပေါ့နော်စစ်တပ်ထဲမှာပို့ပြီးတော့ပါဝင်လာရေးအတွက်ဘုံမူကအားပေးခြင်းနဲ့ဆိုတဲ့အခါကျတော့ဒီစစ်တပ်ထဲပါဝင်လာဖို့ပေါ့နော်အမျိုးသမီးတွေရှိတဲ့ရည်ချင်းတွေကဘာတွေပါလဲရှင်အခုဆိုလို့ရှိရင်မြန်မာတပ်မတော်ကပို့ပြီးတော့ international နိုင်ငံတကာနဲ့ပို့ပြီးတော့ဆက်ဆံလာတဲ့အခါကျတော့ဒီအမျိုးသမီးတွေရှိလို့ရှိရင်သဘာဝ communication ဒီလိုဆက်ဆံရေးတွေပို့ပြီးတော့ထက်မြက်တာတွေရှိတယ်ဆိုတော့လေမြန်မာတပ်မတော်တွေပို့ပြီးတော့အကျိုးပြုမယ်လို့ကျွန်မထင်ပါတယ် one more capability ပေါ့နော် capability ပို့ရပါတယ်ဒီနေ့အဖြစ်တော့မြန်မာစစ်တပ်ကအထူးသဖြင့်ပေါ့နော်နိုင်ငံတကာနဲ့ဆက်ဆံဖို့အခုခေတ်ကပို့ပြီးတော့များလာတဲ့အခါကျတော့ဘုံမှုဆိုလိုတာကအမျိုးသမီးတွေကဆက်ဆံရေးမှာပေါ့နော်ပို့ပြီးတော့ပါနတ်လိမ်ပါတယ်တိမ်မွေတယ်ဆိုတော့ပို့ပြီးထျောက်မယ်လို့ယူဆတာပေါ့ဟုတ်ကဲ့ရှင်အဲ့တော့အမျိုးသမီးတွေစစ်တပ်မှာပါဝင်လာရေးပေါ့နော်ဘူလောင်းတင်တန်းကနေဆင်းတဲ့အမျိုးသမီးတွေက3-4နှစ်လောက်ရှိပြီဆိုအခုဆိုသူတို့ကတော့ဘူကြီးဆင်းအောင်ရောက်ပြီပေါ့နော်ဒါပေမဲ့လို့လေရှစ်ဆက်ပြီးတော့ပေါ့နော်ကျမမြင်တာကတော့ဒီစစ်တပ်ရဲ့အနေထားမှာဆုံးဖြတ်ချက်ပေးတဲ့နေရာဒီမှာပေါ့နော်အမျိုးသမီးတွေရှိဖို့လိုအပ်တယ်လို့ထင်ပါတယ်အဲ့ဒီခါကျတော့ဒီလက်ရှိအနေထားမှာဘယ်လိုအကြံပေးချင်ပါလဲရှင်လက်ရှိဒီစစ်တပ်ကြီးကဲတွေပေါ့နော်အမျိုးသမီးတွေကိုလက်တွဲခေါ်ပြီးတော့နေရာပေးဖို့ဟုတ်ကဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ကျမတို့ US မှာပေါ့နော် US နဲ့တကဘာလုံးမှာပဲအဲ့ဒီဥစ္စာ Women Peace and Security ဆိုတဲ့ initiative တခုရှိတယ်ပို့ပြီးတော့အမျိုးသမီးတွေကို security sector တွေကိုပို့ရောက်အောင်လို့ပို့ပြီးတော့ recruit လုပ်အောင်လို့ဒီ initiative ရှိတယ်အဲ့ဒီဥစ္စာအမှန်တကယ်မြန်မာနိုင်ငံလဲလေအဲ့ဒီဥစ္စာကို sign လုပ်ထားတယ်2000မှာထုတ်တာเนาะ UNSCR 1325 so UN Security Council Resolution 1325အဲ့ဒီဥစ္စာဟာအမျိုးသမီးတွေပို့ပြီးတော့လုံခြုံရေးမှာပို့ပြီးတော့ပါဝင်နိုင်ဖို့အတွက်အရေးယူဆောင်လို့လုပ်တာဘာလို့လဲဆိုတော့အမျိုးသမီးတွေပို့ပါလာလို့ရှင်ပို့ပြီးတော့ peace ငြိမ်းချမ်းရေးရတယ်လို့လေလာချက်တွေပြောတာအမျိုးသမီးတွေ security sector လုံခြုံရေးကဏ္ဍမှာပို့ပါလာလို့ရှိရင် peace agreement ငြိမ်းချမ်းရေးသဘောတူချက်တွေပို့ပြီးတော့ရလာတယ်နောက်ပြီးတော့လည်းအဲ့ဒီငြိမ်းချမ်းရေးသဘောတူညီမှုတွေလည်းပို့ပြီးတော့ long lasting တာရှိခံတယ်အဲ့ဒါတွေ့တယ်အဲ့ဒါကြောင့်မလို့ကျမတို့ဒီမှာဒီဘာလို့မ UN နဲ့ US ပေါ့နော် Women Peace and Security ဆိုပြီးတော့ initiative လုပ်တာပါဟုတ်ကဲ့အဲ့တော့ဆိုဆိုကဘုံပြောတယ်လို့ပေါ့နော်ဒီအမျိုးသမီးတွေပါဝင်လို့ရှိလို့ရှိရင်ငြိမ်းချမ်းရေးသဘောတူညီမှုရဖို့ကပို့ပြီးတော့
ဖြစ်နိုင်တယ်နောက်တစ်ခုကလည်းရတဲ့ညီကြိုင်းရလေပို့ပြီးတော့တာရှိတယ်ဆိုတော့ဂရိကဘာမှာပေါ့နော်နည်းနည်းဥပမာလေးပြောပြလို့ရမှာရှင်ဟုတ်ကဲ့ကျမတို့ဖိလစ်ပင်းမှာဖိလစ်ပင်းကသူတို့မှာ Philippine တောင်ပိုင်းမှာ peace negotiation လောက်တာလည်းနည်းနည်းဆယ်30လောက်ကြာမရနိုင်ဘူးဆိုတော့နောက်ဆုံးမှာသူတို့ဘာလဲအမျိုးသမီးရေထည့်လိုက်တယ် ထည့်လိုက်တဲ့အခါကျတော့မှသူတို့ဒီ peace agreement ပထမဆုံးရတယ်ဒါပေမဲ့ပထမဆုံး agreement ကိုရတာဟိုဘက်ကနှစ်ဖက်လုံးအမျိုးသမီးတွေထည့်လိုက်တာနဲ့ဒီ agreement ကရလာတာနောက်ဥပမာတစ်ခုကလိုက်ဘေးရီးယားမှာလိုက်ဘေးရီးယားကဘာလဲ civil war ပေါ့နော်အကြာကြီးနှစ်ဆယ်ကျော်သုံးဆယ်ရှိနေတဲ့အချိန်မှာအမျိုးသမီးတွေစပြီးတော့သူတို့ဘာရင်သူတို့နှစ်ဖက်လုံးခါရဲ mobilize လုပ်နိုင်ရဲ့ဆိုတော့အဲ့ဒါအကြံအစည်အရအုပ်မာတွေပေါ့နော်ဒီအဲ့တော့ဟိုလက်ရှိမှာပေါ့နော်မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ဒီပြည်တွင်းစစ်ပေါ့နော်ပြည်တွင်းစစ်ဆိုတာဒီတိုင်းဒါတွေနဲ့မြန်မာဥပမာပြမစစ်တပ်နဲ့ကချင်ကရယူကရယူတိုက်တာတွေစသဖြင့်လို့ရှိနေကြတယ်ပေါ့နော်ဒီလိုအနေအထားမှာရောအမျိုးသမီးတွေပါဝင်လာလို့ရှိလို့ရှိရင်ငင်းချင်ရရဖို့ရတဲ့ငင်းချင်ရရလေပို့ပြီ
ဒီနေ့ကြီးလိုက်လို့ရှိလို့ရှိရင်တော့အဲ့ဒါဖြစ်နိုင်တယ်လို့ထင်ပါတယ်။ဟုတ်ကဲ့အဲ့ဒါအမျိုးသမီးတွေပို့ပါလာလို့ရှိရင်အမျိုးသမီးတွေရဲ့အစံအမျိုးသမီးတွေရဲ့အစံပါလာလို့ရှိပါလို့ဆိုတော့ဆက်ဖြစ်ပြီဆိုလို့ရှိလို့ရှိရင်အမျိုးသမီးတွေလည်းခံရတယ်။အမျိုးသားတွေလည်းခံရတယ်။ဒါပေမဲ့ငြိမ်းချမ်းရေးယူဖို့ကြတော့ အမျိုးသမီးတွေအတံမပါလာတော့အမျိုးသမီးတွေခံစားမှုတွေမပါလာတော့အဲ့ဒါကြောင့်မလို့ဒီတခြားနိုင်ငံမှာဖြစ်နေတဲ့နေရာတွေမှာအမျိုးသမီးတွေချက်ချင်းပါလာတာနဲ့ငြိမ်းချမ်းရေးအတွက်ပို့ပြီးတော့တိုးတက်မှုတွေပို့ပါလာတယ်အမျိုးသမီးတွေပို့ပါလာတဲ့ခါကျတော့အမျိုးသမီးတွေကငြိမ်းချမ်းရေးသဘောတူညီမှုကိုညှိနှိုင်းတဲ့နေရာမှာအမျိုးသားတွေမလုံနိုင်တဲ့ချက်တွေပေါ့နော်အမျိုးသားတွေမစင်စားတဲ့ခန္ဓာတွေ
အမျိုးသမီးတွေပါလာလို့ရှင်အမျိုးသမီးတွေသူတို့ဂန္ဓာတွေမဟုတ်သူတို့ရဲ့ကလေးတွေဂန္ဓာပါသူတို့စဉ်းစားရတယ်နောက်ပြီးတော့လူကြီးတွေအသက်ကြီးတဲ့လူတွေရဲ့ဂန္ဓာတွေသူတို့အများအားစဉ်းစားရတယ်ဆိုကျမတို့ရဲ့စစ်တပ်နဲ့အခေါ်ဝေါ်ဆိုလို့ရှင် force multiplier လို့ခေါ်တယ်သူတို့ table မှာပါလာလို့ရှင်အများအားသူတို့ဂန္ဓာတွေမကကလေးရောလူကြီးရောဂန္ဓာတွေပါပါလာတဲ့အခါကျတော့ပူပြီးတော့ပြည့်စုံတာပေါ့နော်ခံစားမှုတွေ သုံးတတ်တဲ့အခါမှာဘာကြောင့်စစ်ဖြစ်လဲတို့ဘာကြောင့်ဒီဥစ္စာဖြစ်နေလဲဆိုတော့သုံးတတ်တဲ့အခါမှာပို့ပြီးတော့ပြည့်စုံလာပါတယ်ဟုတ်ကဲ့အဲ့တော့ဆောဆောကပြောလို့ဒီမြန်မာနိုင်ငံကလေကုလသမဂ္ဂကလုပ်တယ်ပေါ့နော်အမျိုးသမီးတွေကိုငြိမ်းချမ်းရေးဖော်ဆောင်ရမှာရေးယူဆောင်ရွက်တဲ့နေရာမှာထည့်သွင်းဖို့ပေါ့နော်ဟုတ်ကဲ့အဲ့ဒီအစီအစဉ်မှာမြန်မာကလေလက်မှတ်ထိုးထားတယ်ဆိ
Eddie UNSCI, okay. 1325 ပေါ့နော်အဲ့ဒီဥစားကလောက်ထားတာဘာကြောင့်လဲဆိုတော့ဒီတစ်ခုခုစစ်ဖြစ်ပြီး conflict ဖြစ်ပြီးဆိုလို့ရှိလို့ရှင်အမျိုးသမီးတွေလည်းခံစားရတယ်ဒါပေမဲ့သူတို့ခံစားရတဲ့ဥစားနဲ့အမျိုးသားခံစားရတဲ့ဥစားနဲ့မတူဘူးဆိုတော့ဒါကြောင့်မလို့အမျိုးသမီးတွေတကယ်လို့ဒီဥစားဖြည့်ရှင်းမယ်ဆိုလို့ရှင်အမျိုးသမီးတွေပါရမယ်အဲ့ဒီဥစားလုပ်ဖို့အတွက်နိုင်ငံတိုင်းကသူတို့ National Action Plan for Women Peace and Security ဆိုတာရှိရတယ်အဲ့ဒီဥစား2000မှာဒီနိုင်ငံ190ကျော်လောက်အတူတူလက်မှတ်ထိုးတယ်အပြီးလဲပြီးတော့ US တောင်မှလည်း2012မှာဒီ National Action Plan ကိုထုတ်နိုင်တယ်ဟုတ်ကဲ့အခုဆိုမြန်မာဆိုမရှိသေးဘူး National Action Plan ဒီဥစ္စာ support လုပ်ဖို့ဆို Asia Pacific မှာ43နိုင်ငံရှိတဲ့တဲမှာနိုင်ငံ20လောက်ပဲဒီ National Action Plan ရှိကြတယ်ဆိုအဲ့ဒီဥစ္စာတခုချင်မှတိုက်တွန်းပေးခြင်းပါလေဒါမြန်မာနိုင်ငံအတွက်လေဒီ National Action Plan for Women Peace and Security ဆိုတဲ့ law ဖြစ်ဖြစ် policy ဖြစ်ဖြစ်လုပ်လိုက်လို့ရှိရင်ဒီဥစ္စာအများကြီးအမျိုးသမီးကဏ္ဍဒီ security sector ထဲမှာပါဝင်နိုင်ဖို့အတွက်ကိုပို့ပြီးတော့မြန်မယ်လို့ထင်ပါတယ်ဆိုတော့ဒီ action plan ကိုပေါ့နော်လုံခြုံရေးဒီထိန်းသိမ်းဆောက်ရှောက်တဲ့နေရာမှာအမျိုးသမီးရဲ့ခန္ဓာပါဝင်ဖို့ကကုလသမဂ္ဂကချမှတ်ထားတဲ့ဆိုတော့အရေးယူဆောင်ရွက်မှုနဲ့ပတ်သက်ပြီးတော့ဆိုတော့ဘုံပြောလို့မြန်မာနိုင်ငံကဒီ action plan ကိုမချမှတ်ရသေးဘူးပေါ့နော်ဟုတ်ကဲ့ရှင်အဲ့ကြတော့ဒီချမှတ်တဲ့နေရာမှာ
Body Lu up at the nation. Blue Jam Beachman. Okay. Dilomio National Action Plan, Lobis Win, Bear Echella Deo, Theta, Sinza, Miss Jamaro Mashibari, Jamaro Diosa, Miai, Best Practices, but not Hobagani, but Tingazari, Shila, Eusa, Beusa, Accounts on Nesra, Jamaro Lobi Namari. Okay. Jamaro D study the Abiora, Amuse Media, sit at one, Alumio system, and Yazon Tonze Yaga in Lua De. Diosa Pianzi, you know. Accounts out of Amuse Media, sit at ဟုတ်ကဲ့ရှင်တချို့တွေကကြတော့ယဉ်ကျေးမှုနဲ့ပတ်သက်တဲ့တချို့တွေကြတော့လည်းရနိုင်ငံရေးဆိုတဲ့ဆိုတချို့အရင်ကဆိုလို့ရှင် ကျွန်တော်ရှင်ခင်ဗျနှစ်သစ်အတွက်ဆုံးဖြတ်ချက်ဆိုတာဟာလွန်ခဲ့တဲ့နှစ်ပေါင်း၄တောင်လောက်ကဘာဘီလွန်ဒေသကစခဲ့ပြီးတော့အခုတော့ဒီအနောက်တိုင်းဘာသာမကအာရှနိုင်ငံတွေမှာပါအတော်လေးကိုကျဉ်းဆုံးလာကြတာပါနှစ်သစ်တစ်နှစ်ကိုကူးပြောင်းတဲ့အချိန်မှာကိုယ့်ရဲ့ဘဝကိုဘယ်လိုမျိုးတိုးတက်အောင်ကြံဆောင်မလဲဆိုတာရည်မှန်းချက်ချတာဖြစ်ပါတယ်ဒါကြောင့်မလို့တော်ရရှင်တွေရောဒီနှ
ဒဲလီလိုက်အစီအစဉ်နှစ်ထုတ်တဲ့အချိန်မှာခေါ်ယူမှာဖြစ်ပါတယ်။နောက်မှကိုယ့်ရဲ့အမြင်ကိုယ့်ရဲ့ယူဆကိုယ့်ရဲ့နှစ်သက်ဆုံးဖြတ်ချက်တွေကိုစာနဲ့ဖြစ်စီအတန်ဖိုင်နဲ့ဖြစ်စီကြိုတင်ပေးဖို့ထားလို့လည်းရပါတယ်။ စနေညဒါရိုက်လိုင်းဆွေးနွေးခဲ့မှာပါဝင်ဆွေးနွေးကြဖို့တော်ရရှင်ကိုထပ်မံဖိတ်ခေါ်ပြရစေအခုတော့သုဒ္ဓဆုံလင်အမေရိကန်တခွင့်အစီအစဉ်လှည့်ရောက်ပါပြီဒီတစ်ပတ်မှာတော့သမ္မတဒေါ်နယ်ထရမ့်ရဲ့ရွေးကောက်ပွဲကာလပေးထားတဲ့ကတိတွေဘလောက်ထိအကောင့်တက်ဖို့နိုင်ခဲ့တယ်လဲဆိုတဲ့အကြောင်းကိုအောင်ကတင်ပြပေးထားပါတယ်ရှင် သမရထရန့်အပါအဝင်ရီပပ်ဘလစ်ကန်လွှတ်တော်မှတ်တွေထိကျုပ်ထားတဲ့ကွန်ဂရက်လွှတ်တော်ကနေလာမယ့်နှစ်ကစလို့အားနည်းချက်တွေနဲ့ပြည့်နေနေတဲ့လူဝေမှုကြီးကြပ်ရေးဥပဒေစနစ်ကိုပြောင်းလဲပြစ်ဖို့ဆရာထက်တန်နေကြပါတယ်။မက္ဆီကိုနဲ့အမေရိကန်ပြည်သူနေဆက်မှာတိုင်းကာယံမှုကိစ္စလဲအကောင့်တွေဖော်မဲလို့ရွေးကောက်ပွဲကာလအတွင်းကသမရထရန့်ကအခိုင်အမာကတိပေးထားတာပါ။အခုလိုတိုင်းကာယံမှုအပါအ
Mr. Speaker, the President of the United States. We will soon begin the construction of a great wall. Republican ကြီးစိုးထားတဲ့အောက်လွတ်တော်မှာလဲမက္ဆီကိုနယ်စပ်ကလက်ရှိတိစောက်ထားပြီးသားတိုင်းကိုပြန်လည်မုံမှန်ပြင်ဆင်ဖို့နဲ့နယ်စပ်လုံခြုံရေးကင်းလက်တပ်ဖွဲ့နောက်လူဝင်မှုကြီးကြပ်ရေးအဖွဲ့ဝင်တွေထပ်မံငားရနိုင်မှုအတွက်တည်တဲ့သမချောက်ဘီလီယံအတုံးစီ6ဘီလီယံနှစ်ကြိမ်မဲခွဲဆုံးဖြတ်ခဲ့ရပါတယ်။ဒါပေမဲ့လည်းကျန်းမာရေးနဲ့ကွန်ဆင်နစ်ပြောင်းလဲရေးကွန်ဂရက်လွှတ
ရာတမရကိုလုံးဝလုံးဝရှင်းရှင်းလင်းလင်းပြောထားပြီးပါပြီ။ဒါပေမဲ့လည်းထရမ့်ရဲ့ရွေးကောက်ပွဲကာလကပေးထားတဲ့ကတိတွေဖြစ်တဲ့တရားမဝင်ခိုးဝင်လာသူတွေကိုတင်းတင်းကြပ်ကြပ်ကင်တွယ်ရင်းနဲ့တရားမဝင်နေထိုင်သူတွေကိုအကာအကွယ်ပေးထားတဲ့မြို့ကြီးတွေကိုရန်ပုံငွေဖျက်တောက်ရေးစတဲ့ဥပဒေတွေကိုတော့ Republican တွေကြီးစိုးတဲ့အောက်လွှတ်တော်ကအတည်ပြုပေးနိုင်ခဲ့ပါတယ်။
Republican Scott Desjardins. President Trump is cracking down on immigration crime. Illegal border crossings are down. And arrest. It is a safety net. For people that are part of our family, they take care of our children, they wash our dishes. ကျွန်တော်တို့လူလူမှုပတ်ဝန်းကျင်ကအလုပ်တွေ၊စိုက်ပျိုးရေးလုပ်ငန်းတွေနဲ့တက်ကြီးရွယ်တွေပေါ်ပြုစုဆောင်ရှောက်ပေးနေသူတွေကိုဒီမျိုးကခေလုံးကွင်းပေးထားတာကြောင့်အဲ့ဒီမျိုးတွေကိုရန်ပုံငွေဖျက်ထောက်ပြင်မဲ့ဥပဒေဟာ American Standard Board တွေနဲ့ကိုက်ညီမှုမရှိပါဘူး။ဒီဥပဒေဟာသူတို့သားသမီးတွေစီပြန်လာတဲ့သူတွေကို2020အထိပြည်နယ်ချမှတ်ပေးနေတာကြောင့်လဲဒီမိုကရက်တစ်ကကန့်ကွက်နေတာပါ။ထဲလို့တော့ကတော့တရားမဝင်ခိုးဝင်လာသူတွေကိုတင်းတင်းကြပ်ကြပ်ကင်တွေရေးနဲ့တရားမဝင်နေထိုင်သူတွေကိုအကာအကွယ်ပေးထားတဲ့မြို့ကြီးတွေကိုရန်ပုံငွေဖြတ်တောက်ရေးစတဲ့ဥပဒေတွေကိုအတည်ပြုဖို့မဲခွဲမဆုံးဖြတ်နိုင်သေးပါဘူး။သမ္မတထရမ့်ရဲ့ပထမနှစ်သက်တမ်းထောက်ဝက်လောက်မှာအရေးကြီးဆုံးဆွေးနွေးပြောဆိုရတဲ့အကြောင်းအရာကတော့မက္ကဆီကိုနဲ့အမေရိကတဲ့လေပိုင်းနိုင်ငံတွေကနေကလေးဘဝမှာသူတို့မိဘတွေနဲ့အတူအမေရိကန်ပြည်ထောင်စုကိုတရားမဝင်ဝင်ရောက်လာသူလူငယ်၈သိန်းကျော်အရေးပါသမရဘရက်ဥပမာလက်ထက်ကတော့ Dreamers လို့ခေါ်တဲ့ဒီလူငယ်တွေကိုဒါကအစီအစဉ်အောက်မှာအလုပ်လုပ်ကင်ခွင့်ကြောင်းတက်ခွင့်စတဲ့ခွင့်ရည်တွေပေးထားပါတယ်။ဒါပေမဲ့လည်းစက်တင်ဘာလဇန်ဘိုက်မှာအမေရိကန်ပြည်ထောင်စုရဲ့အကျိုးကိုရှေးရှုပြီးဥပဒေနဲ့ညီတဲ့စနစ်လိုအပ်တယ်ဆိုပြီးဒါကအစီအစဉ်ကိုသမရထရမ့်ကပေးဖြတ်ခဲ့ပါတယ်။ဒါပေမဲ့လည်းသမရတယောက်အနေနဲ့အမေရိကန်ပြည်သူတွေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်ရမယ့်တာဝန်ရှိတဲ့အချိန်ထဲမှာမိဘတွေရဲ့လိုရကြောင့်ကလေးတွေကိုအပြစ်ပေးရတာမျိုးသူမလုပ်ချင်ဘူးလို့လည်းဆိုပါတယ်။ဒါကအစီအစဉ်မှာပါဝင်နေသူတွေကိုအမေရိကမှာဆက်ပြီးတော့နေထိုင်ခွင့်ပြုမပြုဆိုတာကိုလွတ်တော်အနေနဲ့6လအတွင်းမှာဆုံးပြပါဆိုပြီးတော့လည်းအချိန်ပေးခဲ့ပါတယ်။ I have a love for these people and hopefully now Congress will be able to သူတို့တွေပေါ်ကျွန်တော်မေတ္တာထားပါတယ်။ Congress အနေနဲ့မှန်မှန်ကန်ကန်နဲ့သူတို့ကိုကူညီနိုင်မယ်လို့ညွှန်လင့်ပါတယ်။ဒါကအစည်းအဝေးကိုပြင်ဆင်အသက်သွင်းပေးဖို့ကလည်းသိအိပယ်မရှိလာဘူးလို့ Republican အချို့ကဆိုပါတယ်အဓိကအကြောင်းရင်းခံဖြစ်တဲ့နေဆက်လုံခြုံရေးနဲ့ပတ်သက်လို့တင်းတင်းကြပ်ကြပ်ကင်တွယ်ဆောင်ရွက်တာမျိုးမရှိဘူးဆိုရင်ဒါကလို့အစည်းအဝေးမျိုးနောက်မှလည်းဆက်ထားရှိနေရမှာဖြစ်တယ်လို့အောက်လွတ်တော်ဥက္ကဋ္ဌ Paul Ryan ကထောက်ပြပါတယ် DACA is a symptom of a bigger problem which is we do not have control of our borders DACA ဆိုတာကျွန်တော်တို့နေဆက်ကိုမထိန်းချုပ်နိုင်တဲ့ပြဿနာကြီးရဲ့လက္ခဏာတစ်ရပ်ပါတမရကCongress အနေနဲ့ DACA အစီအစဉ်ကိုကင်တွယ်ဖို့ပြောဆိုထားတာကြောင့်ကျွန်တော်တို့အနေနဲ့ဒီကိစ္စကိုရှင်းနေရတဲ့တစ်ချိန်တည်းမှာနေဆက်လုံခြုံရေးတရားဥပဒေစိုးမိုးရေးစတာတွေကိုလည်းကင်တွယ်ရမှာပါအဲ့ဒါမှနောက်10နှစ်အတွင်းကျွန်တော်တို့ DACA လို့ပြဿနာမျိုးမရှိမှာပါ Democratic ကတော့ DACA အစီအစဉ်ကိုအမြန်ဆုံးပြန်အသက်သွင်းကျင်နေတာပါ The President said I'm going to do away with Obama's executive order and now သမရအနေနဲ့ဥပဒေပြဋ္ဌာန်းမှာဒါကျွန်တော်တို့လုပ်ဖို့လိုအပ်နေတာပါအခု3လရှိသွားပြီဖြစ်ပေမဲ့ဖြစ်မလာသေးပါဘူးRepublican တွေကတော့အချိန်နဲ့ပူပေးပါနောက်နှစ်ကြာရင်လုပ်ပါမယ်လို့ပြောနေတာပဲဒါကအစည်းအဝေးကိုပြန်အကောင်းနဲ့မဖော်ရင်အစိုးရလုပ်ငန်းတွေရဆိုင်ပြနေနေသည့်လှုပ်ဆောင်သွားမယ်လို့ Democratic အနေနဲ့ချင်းကြောက်ထားပေမဲ့2019ကုန်တဲ့အထိထူးခြားမှုမရှိသေးတာကြောင့် 2018 ခုနှစ်အတွင်းမှာဒီအစည်းအဝေးအကောင်းနဲ့ပေါ်လာဖို့မျှော်လင့်နေကြပါတယ်ဒါပေမဲ့နှစ်ကုန်ကနေ Christmas ကာလမတိုင်ခင်လေးမှာပဲအခွန်စနစ်ပြုပြင်ပြောင်းလဲရေးဥပဒေကိုအတည်ပြုလိုက်နိုင်တာကတော့သမ္မတ Trump အတွက်အောင်မြင်မှုကြီးတရလို့ဆိုရမှာပါ It's the largest I always say ကျွန်တော်ပြောနေကြအတိုင်းပါပဲကျွန်တော်တို့နိုင်ငံရဲ့သမိုင်းမှာအကြီးမားဆုံးအခွန်လျှော့ချပေးနိုင်ခဲ့တာဖြစ်ပြီးဒါဟာတကယ်ကိုထူးခြားပါတယ်ဒါပေမဲ့ Republican တွေကြီးစိုးထားတဲ့လွှတ်တော်ကဒီဥပဒေနဲ့ပတ်သက်ပြီးတော့အခြေတင်ဆွေးနွေးတဲ့ကြားနာပွဲတွေကျင်းပမပေးခဲ့ပဲခက်မြမြန်အတည်ပြုခဲ့သလိုနောက်ဆုံးအချိန်ထိပြင်ဆင်ဖြစ်ဆက်နေခဲ့တယ်ဆိုပြီးဒီမိုကရက်တစ်ဘက်ကကန့်ကွက်ပြောဆိုထားတာပါဒီမိုကရက်ထက်လွတ်တော်ခေါင်းဆောင်ချက်ရှူမာက Corporations are flush with cash right now အခုခါမှာ corporation တွေအနေနဲ့ငွေအလုံးရင်းကင်ထားပြီးတော့ stock ဈေးကွက်မှာပိုလုဖြစ်လာပြီးမြေလောက်ကင်ခွင့်လန်းတွေကတော့ရှားပါနေသေးပါအခုကောက်ခံမှုရှော့ချပေးလိုက်တဲ့အတွက်ကုမ္ပဏီတွေဟာသူတို့ရဲ့ sub share အများပြားကိုပြန်ဝယ်မယ်ဆိုပြီးတော့လည်းပြောရကြောင်းမလို့ဒါဟာ American line အတွက်ဘလို့မှအကျိုးဖြစ်တွန်းစေမှာမဟုတ်ပါဘူးအခွန်စနစ်တဲ့ကြောင့်အမေရိကန်တွေအနေနဲ့အခွန်ရှော့ပေါ်ပေးရပြီး
Wingwe Neng and Dola Matibime, Natana Sangama, Delo Chinery, Sondamawa, Dapien, Lamesene, Dre, American Piranzu, Nine, Leshi Tinshine, a tree, Nasa Trilliama, Nauta, Tit Trillian Jo Dola Mapitello, Topia Wiven Hurile, Shinivarekmia. ဒုရဆုံလင်အမေရိကန်တခွင့်အစည်းအဝေးနားဆင်ကြကြတာပါအခုတော့တိုက်ပံတဲ့နေ့ပညာအစည်းအဝေးလှည့်ရောက်ပါပြီဒေါက်ခင်ညွတ်တက်တင်ဆက်ပေးထားပါတယ်ရှင်2019ခုနှစ်အတွက်တိုက်ပံဆိုင်ရာတွေ့ရှိချက်တွေကထူးခြားတဲ့တွေ့ရှိချက်ကလေးတွေကိုတိုက်ပံပညာရှင်ဒေါက်တာပရိဒါတင်ကပြောပြပေးမှာပါ လူသားတွေကြားခါးသီးတဲ့ကွဲပြားမှုတွေမြင်တွေ့နေရတဲ့2019ခုနှစ်မှာထူးထူးခြားခြားပဲစက်ကြဝဠာရဲ့ဖြစ်စဉ်တစ်ခုဖြစ်တဲ့နေကြက်တာကိုဩဂုတ်လ29ရက်နေ့မှာအမေရိကန်နိုင်ငံသားပန်း159ကျော်ဆိတ်လုရှားမှုအပြင်နဲ့အတူတကွကိုယ်တိုင်ခံစားကြည့်ရှုခဲ့ကြတယ်လို့သုတေသနတွေလည်းလုံနိုင်ခဲ့တာပါအမေရိကန်နိုင်ငံမှာ2009ခုနှစ်ကလုံးဝနေကြခဲ့ပါတယ်ဆိုတော့30ငါးနှစ်လောက်မှာဒီတစ်ခါလုံးဝ
ဒီရဲ့အပြင်ဆုံးအကာမှာရှိတဲ့မီးစုံကြီးတွေတောက်နေတဲ့ဟာဆိုလာဖလဲကိုသူတည်တနာလေးလာဖို့အတွက်အမေရိကန်နိုင်ငံနာဆာနဲ့တခြားသူတည်တနာဌာနတွေကလုပ်ခဲ့ကြပါတယ်။နေချက်တဲ့ဟာ2024ခုနှစ်မှာတခါလုံးဝနေချက်အောင်မှာပါ။ပမာပြေမှာတော့ဟိုလုံးဝနေချက်မှာ2000နဲ့80လောက်မှာတခါနေချက်တဲ့အအောင်ပမာပြည်သူပြည်သားတွေမြန်မာဖြစ်ပါတယ်။ လူသားတွေအဆင့်ဆင့်တိုးတက်ပြောင်းလဲလာတဲ့တမိုင်းကိုပြောရခါမှာတွေ့လာတဲ့ကြောက်ဖြစ်ရုပ်ကျွန်းတွေနဲ့တက်တန်းမှတ်တိုင်တွေကိုထူကြပါတယ်။တမိုင်းလူသားဟိုမိုဆက်ပင်ဆွေလွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကအာဖရိကတိုင်မှာနေထိုင်ခဲ့တယ်လို့နှစ်ပေါင်းများစွာလက်ခံလာခဲ့ရတာနဲ့2019ခုနှစ်မှာတော့မော်ရိုကိုမှာတက်တန်း3000ကျွန်းရှိတဲ့တမိုင်းလူသား900ရဲ့အရိုးစားတွေကြောင့်ပြောင်းလဲ
ဒီတော့ငါလောက်မှာရှိနိုင်ခဲ့တဲ့တက်ရှိတရွာမိုက်ခရိုယုတ်ကျွင်းတွေကအလွန်သေးလာပြီးတော့ဒီဇီဝယုတ်ကျွင်းတွေကိုကနေဒါနိုင်ငံကွီဘက်ဒေသရေးအိုင်တွေအောက်ကထွက်တဲ့ရေပူစမ်းနေရာတွေမှာတွေ့ခဲ့ပါတယ်။ဒါရှေးအကြဆုံးတက်ရှိလို့မှတ်စားကြပါတယ်။နောက်ဒီတစ်ချိန်ထဲမှာပဲဒီလောက်သေးတာအပြင်ဒိုင်နိုဆောလိုအကောင်ကြီးယုတ်ကျွင်းတွေ့ခဲ့ပါတယ်။ကမ္ဘာမှာအကြီးဆုံးဒိုင်
through Satwe, Kajara, through Pianto Chile, Kaja D. Dino Soye, Gaunga Nidra, Amibia, Aki Asia, P. Diana Sage, or Lu, Yobar. Longer and Nepal, Tantia, Tashin, Nitangere, Dino Soye, Mibango, Paramazon Pinet, Nemaning, Hugong, Tongjadre, Payanema, Jojan Pinet, Shasha Baba, Dushi Kibari. Nemaning, I'm your buying up. Payeni twat ne ya ma paw no twa twa tawa dinosaur de ma ka ba u dinosaur nyet myu le de le ai sin ga chi kae ba de ai payin a tong ta khu le ya ni twet kae ba de a la pa ma pi ma ba mi song taw de pha de myu ko le twet kae da ba nga ro late tu nget tu a ni mi song di fluorescence taw de so da twet da cha ba bi da yi me kong da pai yi da pai tawa phit de Parma, Argentina, Nanga, Dorea, Pali, Matuateva, Ero Kayano Yangi, Nedi Pali, Tulai de Kajaro, Thuruan, if you are Mizong Dowdow, Tapatma Uzung, Gribude. Dinner tear, take my sire, two jazz of Omni Hugaro, dress sway art line, go, Danga, Nangera, Chipari. Dress sway art line, look for a gravitational wave school, Sabiro, Neatonia, Matangu Dining Bar. The draw line, they have twin edges to correct break hole, naku, takunet, ku, so I think Niano Azide to pound by a kajaro, through Pauquem Pipare. Dilobe, neutron jerry, let the kunet ku, wind tide a kajalo, say, era binary star look over. A jerry, naku tide a kaj, Pauquem G Pipare, a kajalo, say, kuna, gravitational wave, the draw line, it tolavare. Look at it, nitia, lauka, take pambina, say, Albert Einstein, the gravitational wave, the C9A. Daddy Uro, Tain Luyame, Lutua, Hogan took a bar. Dime, take a bar. Pauzo, the drug line go, Tain Bosuha,
upon tambao, the tambo, the bone maca, tilare, jowling mule, the electromagnetic radiation go diana chipare, dina in a tre, take pampinyasin, tohu, yubabi randobo sugole yagabare. Black hole ဒီ tight တဲ့အခါဒီ neutron jet တွေတခုနဲ့တခုဝင် tight တဲ့အခါကြာလို့ရှိရင် ထွက်လာတဲ့ drag line တွေကတိတ်ပြီးတိတ်ငယ်ပဲ အဲ့ဒီဖြစ်ခဲ့တဲ့အဖြစ်ကလည်း အလင်းနှစ်တန်း 2000 လောက်ဝေးတဲ့နေရာ ဆိုတော့ပြန်တွက်ကြည့်လို့ရှိရင် လွန်ခဲ့တဲ့အနှစ် 1000 လောက်ကပောက်ကွဲခဲ့တဲ့ဒီကျယ်စင်စုကြီးတွေ black hole ဒီကထွက်လာတဲ့ drag line ကိုတိုင်းတာဖြစ်ပါတိတ်သေးတဲ့အတွက် ဒရက်လိုင်းရှိခဲ့တယ်ဆိုတဲ့ဟာကိုအမှန်အကြောင်းကိုတက်တည်ပြနိုင်တာဖြစ်ပါတယ်ဒါတော်တော်ကိုမှစိတ်ဝင်စားစရာကောင်းပြီးတော့သိပ္ပံမှာအောင်မြင်မှုတစ်ခုအနေနဲ့ဒီနှစ်ထဲမှာအထူးမှတ်တမ်းတင်ခဲ့ပါတယ်ဒီနှစ်ထဲမှာပဲလူသားတွေနေနိုင်မဲ့ဂျိုသစ်ကမ္ဘာသစ်ခုနှစ်ခုကိုရှာတွေ့ခဲ့တာပါအလင်းနှစ်တန်ပေါင်း40လောက်သွားတဲ့နေရာမှာအကွေးရဲဆိုတဲ့ကျယ်စင်ခြင်းကန
minute 40 ပေါ့ The second မှာ mile 36000 အမြန်နဲ့တွားနေတဲ့အလင်းရောင်ရဲ့နှုန်းနဲ့ တနှစ်တာသွားလိုက်လို့ရှိရင်ဘလောက်ဝေးမလဲဆိုတဲ့ဟာကိုတိုင်းတာပါအဲ့လောက်ဝေးတဲ့နေရာမှာကွေးရဲဆိုတဲ့ကျယ်စင်စုကြီးတွေကနေဆက်ကြပါလားတခုတည်းမှာအဲ့ဒီနေဆက်ကြပါလားကိုဖတ်နေတဲ့ဂျိုတူတွေကအရွယ်တူတွေဖြစ်နေတယ်ဆိုတဲ့ဟာကိုကဘာကနေလှမ်းပြီးတိုင်းခဲ့ပါတယ်ကဘာနဲ့အရွယ်တူတယ်ဆိုလို့ရှိရင်ကဘာရဲ့တိတ်တီးမှု ပန်းနေတဲ့ပတ်လန်းကြောင်းနေရာအကွာဝေးတူတယ်ဆိုလို့ရှိရင်တတော်တွေရှိနိုင်တယ်နော်နေနဲ့ကဘာလောက်ဝေးသလိုပဲသူ့ရဲ့နေဆက်ကြဝလာနဲ့ကဘာနဲ့ဟာ အဲ့ဆွေးအားနဲ့မတိမ်မြင်ရှိတော့မှဒါလေအလွန်တရားမှပေါ်ပါတယ်ကာဗွန်တော့အောက်ဆီဂျင်တော့နိုက်ထရိုဂျင်တော့ဟီလီယမ်တို့အဲ့ဒီဂက်စ်တွေကကဘာရဲ့မြင်းမြင်းတဲ့ပြင်ပေါ်ရောက်လာတယ်အတိတ်သေးတဲ့ဂျိုဆိုလို့ရှိရင်ဒီနေရာတွေကဘလုံးမှမရောက်နိုင်ဘူးအဲ့ဆိုလိုက်အက်တမ်စ်တွေကမနေနိုင်ဘူးပေါ့တက်ရှိတရွာတွေဖြစ်ဖို့အတွက်ကလိုက်အက်တမ်စ်တွေနဲ့ဖွဲ့စည်းထားတာကျွန်တော်တ
တော့မှပြန်ပြီးဆုံကြအောင်ပါနော်။ပိတ်ပန်တဲ့ဤပညာအစီအစဉ်ကိုနှာစင်ခဲ့ကြရတာဖြစ်ပါတယ်ရှင်။အခုတော့တရင်အချင်းချက်ကိုကိုရနိုင်ပြောပြပေးပါမယ်ရှင်။ဒီခိုင်မီလေမြောက်ပိုင်းကထွက်ပြေးလာတဲ့ဒုက္ခသည်တွေကပထမအထုပ်အနေနဲ့ဟိန္ဒူဒုက္ခသည်450ပြန်လဲခေါ်ယူမယ်ဆိုတဲ့မြန်မာဘက်ကအစီအစဉ်နဲ့ပတ်သက်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်ဒီဘက်ကဘာမှမသိရသေးဘူးလို့ပြောဆိုလိုက်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့မြန်မာဘက်ကအကြောင်းကြားချက်မရှိသေးဘူးလို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးရှာဟီဒူဟတ်ကလည်း VOA ဘင်္ဂလားဌာနကိုဒီနေ့တောက်ချနေမှာပြောလိုက်တာဖြစ်ပါတယ်။မြန်မာဘက်ကဖိပို့လိုက်တဲ့ဒုက္ခသည်တွေရဲ့ကိုယ်ရေးချက်လက်အထောက်အထားတွေဖြစ်ဆွနိုင်မှုစီစီရေးလျှောက်လာပုံစံတွေကိုဘင်္ဂလားဒေ့ရှ်ဘက်ကလက်ခံရရှိခဲ့တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးရှာဟီဒူဟက်ကပြောပါတယ်။ဇန်နဝါရီလပထမပတ်မှာတွေ့ဆုံမှုစီစဉ်ထားတဲ့ဘင်္ဂလားဒေ့ရှ်မြန်မာပူးတွဲလုပ်ငန်းကော်မတီအစည်းအဝေးနဲ့ပတ်သက်ပြီးအတည်ပြုချက်ကိုစောင့်ဆိုင်းနေတယ်လို့လည်းဆိုပါတယ်။ဒုက္ခသည်တွေနေရရင်ပြန်မပို့ခင်ဘင်္ဂလားဒေ့ရှ်မြန်မာပူးတွဲလုပ်ငန်းကော်မတီအနေနဲ့နောက်ထပ်တစ်ကြိမ်အစည်းအဝေးလုပ်ဖို့လိုအပ်နေသေးတယ်လို့လည်းဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဌာနကပြောဆိုလိုက်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီကမြောက်ကိုရီးယားအပေါ်ချမှတ်ထားတဲ့ရန်ကပ်ပိတ်ဆို့မှုတွေကိုချိုးဖောက်ပြီးမြောက်ကိုရီးယားကိုလောင်စာဆီတင်ပို့တဲ့ကိစ္စမှာတရုတ်နိုင်ငံကပါဝင်ပတ်သက်နေတယ်လို့ဆွဆွဲချက်တွေအပေါ်မှာတရုတ်နိုင်ငံဘက်ကဒီကနေ့ညှင်းဆို့လိုက်ပါတယ်။အမေရိကန်သမ္မတဒေါနယ်ထရမ့်ကတရုတ်ဆိုရဟာမြောက်ကိုရီးယားကိုလောင်စာဆီတင်ပို့နိုင်ဖို့အတွက်ကူညီဆောင်ရွက်ပေးနေတယ်လို့ပြောပြီးတရက်ချာမှာတရုတ်ဘက်ကအခုလိုတုံ့ပြန်လိုက်တာဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုတိကျအပြည့်အဝအကောင့်ထဲပေါ်ဆောင်ရွက်နေပြီးနိုင်ငံတကာမှာတရုတ်နိုင်ငံဘက်ကလိုက်နာရမယ့်တာဝန်တွေကိုလည်းအပြည့်အဝအကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့တရုတ်နိုင်ငံရဲ့ဝန်ကြီးပြောဌာနရဲ့ပြောခွင့်ရဟွာချူရင်ကပြောကြားလိုက်ပါတယ်ခင်ဗျာ
ဒီညအစီအစဉ်ထုတ်လို့ရမှုကကိုညာဝေယံဖြစ်ပြီး၁၀ပိုင်းဆိုင်ရာအင်ဂျင်နီယာကတော့ဂျက်စတင်သစ်ဖြစ်ပါတယ်။ကျွန်မရှားဖောင်ပါဒီညအစီအစဉ်ကိုတာဝန်ယူတင်ဆက်ပေးသွားတာပါ။ VOA အမေရိကန်အသံညဘက်မြန်မာဘာသာအစီအစဉ်ကိုညကိုနိုင်ကနေဆက်နိုင်အထိတိုက်ရိုက်ထုတ်လွှင့်ခဲ့တာဖြစ်ပါတယ်။စနေနေ့နဲ့၆နိုင်ကနေ၇နိုင်အထိထုတ်လွှင့်မဲ့အစီအစဉ်ကိုတော့လိုင်းဒိုမီတာ၃
This program has come to you from the Voice of America, Washington.